လာမယ့်နှစ်မှာရန်ကုန်မြို့တော်စီမံသားရေးကော်မတီကပိုင်ဆိုင်တဲ့ဈေး30ကျော်ကိုအဆင့်မြင့်တင်သွားဖို့ရှိပါတယ်။ဒီသတင်းကိုစုစုတွဲကပေးပို့ထားပါရရှင်။ရန်ကုန်မြို့တော်စီမံသားရေးကော်မတီပိုင်ဈေး30ကိုလာမယ့်နှစ်မှာအဆင့်မြင့်တင်သွားမယ်လို့ရန်ကုန်မြို့တော်စီမံသားရေးကော်မတီတွေးဖက်အတွင်းရေးမှူးကပြောပါရယ်။ဈေးတွေစစ်စနစ်တကျရှိဖို့နဲ့လမ်းဘေးစည်သေးတွေပပျောက်ဖို့အတွက်ကိုရွေရွေပြီးဈေးတွေကိုအခုလိုအဆင့်မြင့်တင်တာဖြစ်တယ်လို့ဇူလိုင်လ15ရက်နေ့ကရန်ကုန်မြို့တော်စီမံသားရေးကော်မတီရုံးမှပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တာပါ။ဒါပြင်းစည်တဲ့ပပျောက်တော့ဈေးတွေလည်းစနစ်ကျတော့ဒီလိုအဆင့်မြင့်တင်ပါ။အဆင့်မြင့်တင်တဲ့နေရာမှာကျွန်တော်တို့ကနိုင်ငံတော်ဘတ်ဂျက်အပါရောက်ဒီစနစ်နဲ့လည်းပတ်လို့ရှိပါတယ်။ပြီးရင်ဈေးတွေကိုစီမံကပ်ခွဲတဲ့အခါမှာကိုပြီးတော့စနစ်ကျဖို့အတွက် operator system နဲ့လည်းပေါ့ရှိတယ်။ဒါကြောင့်ကျွန်တော်ကဒါမဲ့စစ်ကစပြီးတော့ဈေးပေါင်း20ကျော်ကို PPP စနစ်နဲ့ဆွဲပါ။ဈေးပေါင်း10ကျော်တော့ market operator စနစ်နဲ့ဒီစီမံကပ်ခွဲဆွဲဖို့ပြင်ဆင်နေတယ်လက်ရှိရန်ကုန်မှာတိစောက်ထားတဲ့ဈေးအများစုဟာနှစ်ထပ်ဈေးတွေဖြစ်ပြီးလေကားအထအသိုးတွေဟာအဆင်မပြေဖြစ်နေတဲ့အတွက်ဈေးဝယ်သူတွေဟာအပေါ်ထက်ကိုတက်ပြီးဈေးမဝေကြတာကြောင့်အပေါ်ထက်မှာရောင်းချနေတဲ့ဈေးသေးတွေဟာလမ်းဘေးမှာဆင်ပြီးရောင်းချလာရလို့ဆိုပါတယ်။ဒါအပြင်ဈေးတွေမှာရောင်းကုန်ပစ္စည်းတွေကိုယောနော်ပြီးရောင်းချနေတဲ့အတွက်အဆင်မမီဖြစ်နေတယ်လို့ဆိုပါတယ်။ဒါကြောင့်ဈေးတွေကိုနိုင်ငံတကာဈေးတွေနီးတူတန့်ရှင်းတက်ရက်မှုရှိပြီးဈေးဝယ်သူတွေအတွက်တနေရာတွေမှာအဆင်ပြေပြေလိုချင်တာအကုန်လုံးဝယ်ယူနိုင်တဲ့ဈေးပုံစံမျိုးအဖြစ်အဆင်မြင့်တင်ပေးသွားမှာပါ။ဟာလာဒီခင်းကြီးရဲ့ဒါကလမ်းပါတယ်။ကုန်ကြောင်းရှိရင်ရှိပဲအထက်အဝတ်ထည်ရှိနေတယ်ရှိပါဘူး။ဒါတွေကတော့နိုင်ငံတကာဈေးကြီးများနဲ့ဆက်သက်ပြတ်ပြတ်နေပြီးအောင်ဈေးဝယ်ခြင်းနဲ့ဒီပါတယ်ပဲ။ဒူလူခြင်းနဲ့ပစ္စည်းကိုဒူခြင်းနဲ့ချက်လာပဲ။တနေရာတွေမှာဆက်ဆက်ပြတ်ဖို့ရပါနိုင်အောင်ဒီလိုကျွန်တော်ဆိုရင်လက်ရှိရန်ကုန်မြို့မှာစီမံသားရေးကော်မတီကကြီးကြပ်ကဲနေတဲ့ဈေးပေါင်း180ကျော်ရှိပါတယ်။ကျွန်မကတော့စူးစူးတွေ့ပါ